တင်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation စတင် Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းထင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါတင်ဆက်ပေးမယ့်သတင်းကောင်းများကတော့ကလေးမျိုးတောင်ဘက်တာစီကျေးရွာအနီးတွင်တိုက်ပွဲဖြစ်ပွားပြီးစစ်သား30ခန့်သေဆုံး၊ PDF ရဲဘော်2ဦးကြဆုံးကဖဲခုံမြို့နယ်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားပြီးစစ်ကောင်စီတပ်အလောင်းမကောက်လို့PDF တွေကကောက်နေရကြောင်းသတင်းရယ်ဝက်လက်မျိုးတွင်ရဲစခန်းနှင့်စစ်တောင်းကိုတိုက်ခိုက်မှုရဲမင်5ဦးအပါအဝင်စစ်သား9ဦးသေဆုံးကြောင်းသတင်းများနဲ့အတူမပန်ဆဲလူရဲ့ချစ်ရတဲ့သမီးလေးနဲ့ပတ်သက်ပြီးသူမရဲ့ခံယူချက်တချို့ကိုပြောဆိုဝေးမျှထားမှုများကိုတင်ဆက်ပေးပါမယ်ပထမအဆုံးသတင်းအနေဖြင့်သကိုင်းတိုင်းကလေးမျိုးတောင်ဘက်တာစီကျေးရွာနီးတွင်တနေကုန်နီးပါးတိုက်ပွဲပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်သား30ခန့်သေဆုံးနိုင်ကြောင်းRanger ကလေး Defense Force ထံမှတာဝန်ရှိသူတို့ကရန်ကုန်ခေတ္တသတင်းဌာနထံကိုပြောဆိုပါရယ်ဇွန်လ25ရက်နေ့နံနက်9နာရီခန့်အချိန်အင်အား120ခန့်ဖြင့်ကလေးမြို့တောင်ဘက်အထွက်ရှိဂိမ်းမတဆင်စစ်ကြောင်း3ကြောင်းဖြန့်ကလက်နက်ကြီးပစ်ကူအများအများပစ်ခတ်၍တာစီကျေးရွာဘက်ကိုစစ်ကြောင်းထွက်လာကြောင်းပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ကခုခံတိုက်ခိုက်ခဲ့ရာနံနက်9နာရီခန့်မှညနေ5နာရီခန့်အထိတနေကုန်နီးပါးတိုက်ပွဲပြင်းထန်ခဲ့ကြောင်းသိရပါရယ်တာစီရွာဆိုတာမြို့အခြေကရွာပါဗျာ။တာစီရွာတောင်ဘက်ဇင်ကလင်းရွာမှာလဲစစ်ခွေးတွေတက်ဆွဲထားတယ်။တာစီရွာဆိုတာစစ်ခွေးကိန်းနှစ်ခုကြားကရွာကြီးပါ။ကလေးကန်ကောလမ်းပေးပါပဲ။တိုက်ပွဲထဲမှာတော့စစ်ခွေး30လောက်သေတယ်လို့ခန့်မှန်းတယ်။ခွေးသေးတွေကိုတော့အဖွဲဆက်ကိန်းနဲ့နှီးတဲ့အတွက်နောက်ရမလာကောက်ကြမယ်ထင်တယ်။ဖြစ်တာကလမ်းမပေါ်မှာဆိုတော့ဟု Ranger ကလေး Defense Force မှာတာဝန်ရှိသူတို့ကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောကြပါတယ်။အဆိုပါတိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်တပ်မှ30ခန့်တေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိကာညနေမိုးချုပ်ချိန်တွင်အဖွဲဆက်ကိတ်အတွင်းသို့ပြန်လည်ဝင်ရောက်သွားကြောင်းတိုက်ပွဲအတွင်းမှာကလေးမြို့ပေါ်ရှိဒါကာစာထောက်ပို့တပ်စံမြလမ်းပေါ်ရှိ228တပ်တောင်ဖီလာတောင်ပေါ်ရှိတပ်နဲ့ GTC ကျောင်းတွင်းမှတပ်ဆွဲထားတဲ့တပ်တို့ကလက်နက်ကြီးပစ်ကူအများအများဖြင့်ပြန်လည်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်အကြမ်းဖက်စစ်တပ်မှလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင်းသာစီကျေးရွာမှာအပြစ်မဲ့ပြည်သူနှုတ်ထိမှန်တရားရပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များပြန်လည်ဆုတ်ခွာခြင်းတွင်လက်နက်ကြီးထိမှန်က CDF KKG အဖွဲ့မှရဲဘော်3ဦးပကဖတောင်ပိုင်းအဖွဲ့မှရဲဘော်2ဦးမစိုးရင်ရထင်ရရရှိခဲ့ကြောင်း CDF BAKOK မှရဲဘော်2ဦးကြာဆုံးခဲ့ကြောင်းသိရပါသည်လက်ရှိအချိန်အထိသာစီကျေးရွာအတွင်းမှာတိုက်ပွဲများဆက်လက်ဖြစ်ပွားနိုင်ပြီးအကြမ်းဖက်စစ်တပ်မှလည်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်နေကြောင်းပြည်ခဲ့သည့်ရက်ပိုင်းကလည်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ GTC စစ်တပ်ကငကပူကြီးရွာတွင်ကိုလက်နက်ကြီးဖြင့်ပစ်ခတ်ခဲ့ရာနှစ်နှစ်အရွယ်မိန်းကလေးတဦးသေဆုံးပြီးပြည်သူ၃ဦးထဏ်ရာရရှိကြောင်းလက်နက်ကြီးထိမှန်မှုကြောင့်အိမ်မွေးတိရစ္ဆာန်နွားများသေဆုံးခဲ့ရာကြောင်း Ranger ကလေး Defense Force ထံကသိရပါသည်ဆက်လက်ပြီးရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ဘက်ကထိခိုက်သေဆုံးမှုများနေတယ်လို့ဖဲခုံ PDF နဲ့နှီးစပ်တဲ့သူတို့ကမဲခေါင်သတင်းဌာနကိုပြောဆိုပါသည်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်သားအများအပြားထိခိုက်သေဆုံးရာအလောင်းတွေပြန်မကောက်သွားလို့ PDF တွေကကောက်နေရတယ်လို့သူကပြောဆိုပါတယ်။ဒီရက်ပိုင်းတိုက်ပွဲတွေပြန်ဖြစ်နေတာကတော့နေ့တိုင်းပါပဲ။ကြီးကြီးမားမားပဲမဖြစ်တာ။ဒီရက်ပိုင်းကတော့ပုံပြီးပြင်းထန်လာတယ်။သူတို့ဘက်ကလည်းတော်တော်ကြတယ်။အလောင်းတွေတောင်ပြန်မကောက်ပဲနဲ့ပြေးသွားတာကျွန်တော်တို့ကောက်မိတာပဲ။ဆဲကောင်ထမင်းနေရှိတယ်လို့သူကပြောဆိုပါတယ်။လက်ရှိစစ်ရဲအခြေအနေအရစစ်ကောင်စီတပ်ထိခိုက်သေးဆုံးမှုစီးရင်ကိုအတိအကျမသိရနိုင်သေးသလိုတိုက်ပွဲဖြစ်ပေါ်တဲ့နေရာနဲ့အချိန်ကိုလုံခြုံရေးစိတ်ချရမှသာထုတ်ပြန်ပေးမယ်လို့သူကဆိုပါတယ်။ပင်လောင်းနဲ့ဖဲခုံမြို့နယ်တွေမှာကရင်နီတော်လှန်အင်အားစုတွေနဲ့စစ်ကောင်စီတိုက်ခိုက်ရေးတပ်မ66လောက်ခံတပ်ရင်းတွေရှမ်းအခြေဆိုင်တပ်ရင်းတွေပေါင်းပြည်သူစစ် PNO ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပေါ်နေတာ3လကျော်ကြာမြင့်ပြီဖြစ်ပါတယ်။လက်တလောမဲဆဲမြို့နယ်မှာစစ်ကောင်စီတပ်တွေတရင်လိုက်အလင်းဝင်တာတိုက်ပွဲအတွင်းမှာစစ်သားထိခိုက်ဒေဆုံးမှုတွေများနေတာကြောင့်ပင်လောင်းနဲ့ဖဲခုံမြို့နယ်တွေကစစ်ကောင်စီတရင်တချို့စစ်ကူသွားပေမဲ့အများစုကတော့ကြံနေသေးတယ်လို့ဒေသခံတဦးကပြောဆိုပါတယ်အခုလိုတိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေတာကြောင့်လူဦးရေနှစ်သိန်းနီးပါးရှိတဲ့ပင်လောင်းနဲ့ဖဲခုံဒေသကပြည်သူတောင်းတဲ့ချီစစ်ဘေးရှောင်နေရပြီးနေရမပြန်နိုင်ဖြစ်နေတယ်လို့စစ်ရှောင်ကူညီနေသူတဦးကပြောဆိုပါတယ်ပင်လောင်းဖဲခုံစစ်ဆောင်ပြည်သူတွေဟာပြင်းထန်တဲ့တိုက်ပွဲတွေကြောင့်လုပ်ငန်းတွေမလုံနိုင်တော့လို့အလူရှင်တွေရဲ့လှူဒန်းမှုနဲ့သာရပ်တည်နေရပြီးအခြေခံစားနပ်ရိက္ခာလုံလောက်မှုမရှိဘူးလို့သူကပြောဆိုပါတယ်စစ်ကောင်စီဘက်ကလည်းစစ်ဆောင်တွေကိုအရက်ဖက်အဖွဲ့အစည်းတွေကရိက္ခာမပေးနိုင်အောင်လမ်းကြောင်းတွေပိတ်ဆို့ထားသလို
ကူညီသူတွေကိုလည်းခွင့်ပြုချက်မရှိဘဲနဲ့ရိတ်ခါပို့တယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးနေတယ်လို့ဒေသခံတဦးကပြောဆိုပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော်လန်ပြည်သူတဦးမှလည်းရှမ်းပြည်နယ်ဖဲခုံမှာတော့စစ်ခွေးတွေအလောင်းထောင်ကောက်မနိုင်ပဲတောင်ပုံရပုံဖြစ်နေတဲ့ဒီသတင်းနဲ့ဒီနေ့နှက်လို့ရပြီလေ။အလင်းမဝင်ရင်ဒီလိုဖြစ်မယ်ဆိုတာသိရတဲ့တက်လာတဲ့အုံနောက်မဲ့တဲ့ကောင်တွေစံကုန်မြေလေးတွေဆိုတော့လေကောင်းပါရဲ့လို့ဆိုရမလို့။နောက်ဒီမြေအတွက်တန့်စင်သွားတော့ပေါ့လေဆိုပြီးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်။နောက်ထပ်ထမှန်သိရှိရတဲ့သတင်းကတော့သခိုင်းတိုင်းဝက်လက်မြို့မှာရဲစခန်းနဲ့ဝက်လက်မြို့နယ်အတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာရဲမင်5ဦးအပါအဝင်စစ်သား9ဦးသေဆုံးခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များထံကသိရပါဗျ။သခိုင်းတိုင်းဝက်လက်မြို့မှာရဲစခန်းကိုဒရုန်းနဲ့ဘုံကျဲချတိုက်ခိုက်ခဲ့ရာရဲမင်5ဦးအပါအဝင်9ဦးသေဆုံးခဲ့ကြောင်းကျောင်းဆယ်ခရိုင်တရင်1နဂန်ဒီတရင်ဒုတိယတရင်မှုကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောဆိုပါရယ်ယနေ့ဇွန်လ28ရက်နေ့နနက်6နာရီ6မိနစ်ကစတင်၍အကြမ်းဖက်စစ်သားရဲများပူးပေါင်းတပ်ဆွဲရသောဝက်လက်မြို့မှရဲစခန်းကိုဒရုန်း၄စီးနှင့်ဘုံသီး22လုံးကျဲချတိုက်ခိုက်ခဲ့ရာနနက်8နာရီခန့်အထိကြာမြင့်ခဲ့ပြီးရဲစခန်းအတွင်းရှိအကြမ်းဖက်စစ်သား2ဦးစစ်တပ်လောက်ခံရဲမင်5ဦးသေဆုံးကဝက်လက်မြို့ပေါ်ရှိဈေးဆိုင်များအလုံးကိုပိတ်ခိုင်းပြီးမြို့အဝယ်အထွက်ကိုလည်းပိတ်ဆို့ပစ်ခတ်ခဲ့ကြောင်းသိရပါရယ်အမျိုးသမီးရဲမင်5ဦးနဲ့စစ်ခွေး2ဦးသေတယ်လို့သတင်းရထားတယ်။ထပ်ပြီးတော့သေစင်းလည်းရှိတယ်။ကျွန်တော်တို့လည်းထပ်မဆောင်နိုင်တော့ဘူး။ဘာဖြစ်လို့လဲဆိုရင်စခန်းတွေကအမျိုးသမီးတွေသေသွားတော့အကြီးပိုင်းတွေကဆဲဆိုပြီးတော့ဝက်လက်မျိုးပေါ်ကဆိုင်တွေအကုန်ပိတ်ဘယ်သူမှဝင်ခွင့်မရှိထွက်ခွင့်မရှိအထီလောက်အထိကိုဖြစ်သွားတာ။မဟာမိတ်ရဲဘော်တဦးကတော့မစိုးရင်ရထင်ရရခဲ့တယ်။ပြန်ပစ်တဲ့လက်နက်ကြီးကကျွန်တော်တို့အဖွဲ့တွေကိုကြော်ပြီးတော့မှကြာပြီးပေါက်ကွဲတာ။ကင်းထောက်နေတဲ့မဟာမိတ်ရဲဘော်တဦးရဲ့ခြေထောက်ကိုအစအထိမှန်တာ။စိုးရင်စရာတော့မရှိပါဘူးရှက်ထိသွားတယ်လို့ကျောင်းဆယ်ခိုင်တရင်တဲနဂန်ဒီတရင်ဒုတိယတရင်မှုကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောဆိုပါရယ်အဆိုပါတိုက်ခိုက်မှုကိုကျောင်းဆယ်ခိုင်ဒရုန်းတပ်ဖွဲ့မှဦးဆောင်၍ကျောင်းဆယ်ခိုင်တရင်တဲနဂန်ဒီတရင်မြင်းချံခိုင်တရင်90ပျောက်ကြားတပ်ဖွဲ့ရွှေဘိုခိုင်တရင်15မုံရွာခိုင်တရင်21 NRDF တပ်ခွဲနဲ့စားတောင်မိုးကျိုးလိုကယ် PDFMRDF drone force တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးရဲစခန်းပင်မအဆောင်ဘော်ကိုကြားရောက်ပောက်ကွဲကပျက်စီးခဲ့ကြောင်းသိရပါဗျ။သခိုင်းတိုင်းဝက်လက်မြို့နယ်ကပတ်ချောင်းကြီးရွာတစ္ဆာရဖျားအနီးတိုက်ပွဲတွင်အကြမ်းဖက်စစ်သား2ဦးသေဆုံးခဲ့ကြောင်းပြည်သူ့အစေခံတော်လှန်ရေးတပ်ဖွဲ့ဝက်လက်မှတာဝန်ရှိသူ2ဦးကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောကြားပါဗျ။ယမန်နေ့ဇွန်လ28ရက်နေ့နနက်8နာရီခွဲခန့်ကစင်ကူးမြို့နယ်ရွာသားရွာဘက်မှာတန်ခွန်မော်တော်ဖြင့် AR မြေကြောင်းတိုင်စုံစင်းဝင်ရောက်လာသောစစ်ကြောင်းသည်ဝက်လက်မြို့နယ်ရေလမော်ကျေးရွာကိုလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ဝင်ရောက်ခဲ့ကြောင်းထို့နောက်ရေလမော်ကျေးရွာမြောက်ဖက်ရှိတရက်ပင်ကျေးရွာရှိပြည်သူနေ15လုံးကိုမီးရှို့ဖျက်ဆီးခဲ့ပြီးဆက်လက်ပြီးငဘတ်ချောင်းကျေးရွာကိုဆက်လက်ဝင်ရောက်ခဲ့ကြောင်းသိရပါတယ်ခွေးသေးတာနှစ်ကောင်ပဲအတည်ပြုနိုင်တယ်ဒါပေမဲ့ဒီထက်များနိုင်တယ်နေမြေရှင်းလင်းရေးလုပ်တဲ့အချိန်မှာသွေးကွက်တွေခရရတဲ့သူတွေကိုဆွဲခေါ်ထားတဲ့သွေးဆက်တွေတွေ့ရတာရှိတယ်။ခွေးတွေကမင်းကညကလေးကသူတို့တက်လာတဲ့တန်ခွန်မော်တော်နဲ့ရွာသားရကြီးရွာဘက်ကိုစံတက်သွားတာဗျ။ဝက်လက်မြို့နယ်အရှိန်အေယာဝတီမြေကျောင်းမှာတော့မရှိဘူးလို့ပြည်သူ့အစေခံတော်လှန်ရေးတပ်ဖွဲ့ဝက်လက်မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောကြပါရယ်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့အစေခံတော်လှန်ရေးတပ်ဖွဲ့ဝက်လက်မြို့နယ်ပါကဖအဖွဲ့စင်ကူးမြို့နယ်ပကဖအဖွဲ့များနဲ့တော်လိုင်းအဖွဲ့များစုပေါင်းပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထိတွေ့တိုက်ပွဲ၄နာရီကျော်ကြာမြင့်ခဲ့ကြောင်းသိရပါတယ်။အဲ့ဒီနောက်မပန်ဆဲလိုမှလည်းသူမရဲ့ချစ်ရတဲ့သမီးလေးနဲ့ပတ်သက်ပြီးသူမရဲ့ခံယူချက်တချို့ကိုအခုလိုမျှဝေပြောဆိုထားပါတယ်။အနောက်တိုင်းမင်္ဂလာဆောင်တွေမှာဖခင်ဖြစ်သူကသမီးကိုလက်တွဲခေါ်လာပြီးသူတို့သားလက်ထဲကိုထည့်ပေးတဲ့အစဉ်အလာလေးရှိတယ်။ကြည့်လိုက်ရတဲ့ဗီဒီယိုဖိုင်ထဲမှာဖခင်ဖြစ်သူပြောသွားတဲ့စကားလေးရင်ထဲသိပ်ရောက်တာပဲ။တနေ့နေ့မှာမင်းစိတ်ပြောင်းသွားလို့ငါသမီးကိုမချစ်တော့တဲ့အခါငါသမီးကိုနာကျင်အောင်မလုပ်ဘဲနဲ့ငါစီပြန်ပို့ပေးပါရယ်ငါသမီးကိုမရိုက်ပဲငါလက်ထဲပြန်ပို့ပေးပါငါစိတ်လဲမဆိုးဘူးအပြစ်လဲမတင်ဘူးငါသမီးကိုကြည်ဖြူစွာပြန်လန့်ခံမယ်ငါသမီးကိုရရင်တော့ငါမင်းကိုပြန်ရရလိမ့်မယ်တဲ့သူသမီးမပြောနဲ့ကြည်နေတဲ့ကိုတော်မှစိတ်ထဲမှာနှွေးထွေးသွားလိုက်တာညည့်ရီတွေဝဲပြီးနှကန်းကပြုံးနေမိတယ်ကိုတို့နိုင်ငံမှာသမီးဖြစ်သူအိမ်တော်ရေးအစင်မပြင်းတီးခံပေါင်းဖို့အကြံပေးကြတာမိပါရယ်ပဲငါတို့မျိုးရိုးမှာတစ်ခုလက်မရှိဘူးကွာဆိုတာမျိုးတွေကပါသေးတယ်။မိန်းကလေးပဲနင့်နာမမို့တီးခံလိုက်ပါလို့နားချတတ်ကြသေးတယ်။ဘာအတွက်များလဲအိမ်တော်ကြီးဆိုတာအိပ်ပိတ်ကံဆန်းရတယ်လို့ပဲမဟုတ်လား။ဘလောက်ပဲအပြင်မှာရွေရွေအထဲမှာသူပါနေတာပါတတ်တာပဲလေ။ရိုးမြေကြဆိုတာလူတိုင်းအိမ်မက်မက်ကြပဲမဲ့တကယ်တမ်းမှာတော့ခက်ခဲတတ်တာမျိုးပဲ။က
ိုကသမီးတယောက်အမေဆိုတော့မတူညီတဲ့ယဉ်ကျေးမှုတွေနဲ့မတူညီတဲ့ဇာတ်လက္ခဏာတွေနဲ့ရှင်တွဲနေထိုင်ရတဲ့ပြည်ပမှာဆိုတော့အများကြီးကြိုတွေ့တာဖြစ်တယ်။ဒီမှာကအသက်18နှစ်ပြည့်ရင်ကိုချရာပေါ်ကိုရက်တီဖို့မိဘအိမ်ပေါ်မှာမနေရတော့တဲ့သားသမီးတွေကများပါတယ်။ကိုသမီးလေးအသက်18နှစ်ပြည့်တဲ့အခါသူကိုယ်ရင်ကနေထွက်ခွာသွားမယ်ဆိုရင်လေကိုကကြည်ကြည်နက်နက်နဲ့သဘောတူမှာပဲစက်နေမယ်ဆိုရင်လေပျော့ပျော့သည်သဘောတူမှာပဲစက်နေဖို့ထွက်သွားဖို့ဘာဖြစ်အားမှမပေးပဲသူတို့ဆုံးဖြတ်ချက်ကိုလေးစားမှုပေးမယ်အသက်18နှစ်မတိုင်ခင်မှာသူရဲ့တည်နိုင်မှုလိုအပ်တာတွေကိုတတ်နိုင်သလောက်တော့ပြင်ဆင်ပေးလိုက်မယ်ဒါပေမဲ့ကိုသူ့ကိုတည်တည်ချာချာမှားလိုက်ရမှာကကဘာကြီးရဲ့ဘယ်နေရာကိုရောက်ရောက်ဘလောက်ပဲဝေဝေသမီးပြန်လာနိုင်တဲ့အမေအိမ်ရှိတယ်ဆိုတာပဲအကယ်၍များသမီးလေးအိမ်အောင်ပြုမယ်ဆိုရင်လေကိုကဘသူဖြစ်နေနေသဘောတူမှာပါပဲပြောခဲ့သလိုပဲသူဆုံးဖြတ်ချက်ကိုကိုလေးစားပေးမှာပဲဒါပေမဲ့အိမ်နောင်ဘက်ရဲ့အစိရင်ကိုခံမှန်းတတ်တဲ့ပိုင်းခြားတတ်တဲ့ညံရင်မျိုးရှိအောင်ပြိုးထောင်ပေးလိုက်မယ်အဲ့ဒီအချိန်ကျရင်ကိုမှားလိုက်မှလည်းဒီစကားပဲဘလို့အချိန်နေမှာပဲဖြစ်စေဘလို့အရာတွေပဲကြုံလာကြုံလာဘာတွေပဲဖြစ်လာဖြစ်လာသမီးမှပြန်လာဖို့အမေအိမ်ရှိတယ်ဆိုတာပါပဲသားသမီးအတွက်မိဘဆိုတာကဘယ်အချိန်ပြန်တွေ့တွေ့ဘလို့အချိန်နေမှာပဲဖြစ်ဖြစ်အဖေကတော့ငါဘက်ကရက်ဒီမှာအမေကတော့ငါဘက်ကရက်ဒီမှာဆိုရဲစိတ်လုံးကြုံမှုမျိုးကိုပေးနိုင်တဲ့သူတွေကတော့အ ਨੇ စုံဖြစ်ကြတဲ့နယ်မလားကိုကတော့ဒီသမီးလေးတယောက်ပဲရှိတယ်သမီးလေးစီမှာပဲဘွားကိုမြှုပ်နှံမယ်ဒီသမီးလေးစီမှာပဲသူလိုအပ်သလောက်ထိရှိနေပေးမယ်မလိုအပ်တဲ့အချိန်မှာတိတ်ဆိတ်နေပေးတာကလည်းချစ်ခြင်းမေတ္တာဖြစ်သလိုလိုအပ်တဲ့အချိန်တိုင်းမှာအငြင်းရက်ဒီပေးရတာကလည်းချစ်ခြင်းမေတ္တာပဲမဟုတ်လား US လိုနိုင်ငံမျိုးမှာအတောင်လက်ဆောင်သွားတဲ့သားသမီးတွေစီကတနေ့တခါမာသားသေးမှရောက်လာတဲ့ postcard လေးတော့ပဲအများဆုံးမျှော်လင့်ထားပါတယ်။ဒါပေမဲ့သမီးအတွက်ကတော့ဘယ်အချိန်ပြန်လာပြီးတွန်းဖွင့်တွန်းဖွင့်ပွင့်ကိုပွင့်မဲ့တကားဟာအမေအိမ်ကတကားပဲဖြစ်စီရပါမယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုအဆုံးထိနာဆင်ပြီးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။